အလားမဲမင်္ဂလာပါရွှေမင်းရင်ကနေကြိုဆိုလိုက်ပါရရှင်။နာစီသိပ္ပံပညာရှင်တွေအရဆိုရင်တော့မဟာမိတ်တွေကိုအောင်းနိုင်မှုအတွက်အချိန်ခီးသွားနိုင်တဲ့ UFO ကိုပြုလုပ်နိုင်ခဲ့သလားဆိုတာတွေဟာအခုအချိန်ထိဖေးလီတစ်ခုနဲ့ဖြစ်နေသေးပါပဲ။တပယ်ဆိုတဲ့ဗီဒီယိုကိုကြည့်ပြီးပြီဆိုရင်တော့ UFO တနိုင်ဟာဆက်လက်တည်ရှိနေအောင်မှာပဲဖြစ်ပါတယ်။စစ်သမိုင်းထုတ်တဲ့တအုပ်ဖြစ်တဲ့မတ်ဖယ်လ်တန်တင်ပြလိုက်တဲ့ဟစ်တလာရဲ့ခေါင်းလောင်းပုံစံရင်ဟာဆိုရင်တော့အချိန်ခီးသွားဆက်လာခေတ်ရှိပြီးစစ်ဖက်ရဲ့တခုလားဆိုတာဒရီဟာဖြစ်နေကြ
တွေကြောင့်ဂျာမန်နာစီအရာရှိတွေဟာထိရှိပြေနည်းပညာတွေတက်မြောက်နေကြပြီလို့ယုံကြည်ခဲ့ကြတာပါစစ်ပွဲရှုံးခဲ့ပြီမဲ့ဂျာမန်တွေရဲ့ထုံးစံဒဏ္ဍာရီဆန်တဲ့တီထွင်မှုတွေဟာဆိုတော့နာမည်ကြီးလာခဲ့ပါတယ်ဒုတိယကမ္ဘာစစ်အတွင်းမှာလည်းဂျာမန်တွေရဲ့ဆက်လက်တဲ့ပစ္စည်းတွေဟာနည်းပညာပိုင်းမှာမဟာမိတ်တွေထက်တာလွန်နေတာတွေ့ရပါတယ်တင်ကားတွေ V1 V2 ဒုံးပျံတွေတို့ကြည့်ရင်သိနိုင်ပါတယ်V2 တောင်းပြဟာဆိုရင်တော့အခုခေတ် ballistic missile တွေရဲ့ရှေ့ပြေးပုံစံပါပဲ။မဟာမိတ်တွေဟာနာစီသိပ္ပံပညာရှင် engineer တွေရဲ့ခေတ်ရှေ့ပြေးနေမှုတွေကိုဂရုထားမိခဲ့ကြပါတယ်။ဒါကြောင့်လဲ American ဟာသူ့ရဲ့စူးစမ်းရှာဖွေရေးကင်းထောက်ဖွဲ့ကိုဆက်ပြီးမှတော့ Germany ကိုဆဲလုခဲ့တာပါ။တခြားမဟာမိတ်တွေတတိမထားမိစံပါပဲ။ American ဟာသိပ္ပံပညာရှင်တော်တော်များများကိုစီမံကိန်းရေးပြီးတော့ဖမ်းဆီးခေါ်ဆောင်သွားနိုင်ခဲ့ပါတယ်။အဲ့ဒီစီမံကိန်းကိုတော့ paper clip လို့နာမည်ပေးထားတာပါဒီထဲမှာ V1 V2 ဒုံးပျံတွေကိုတီထွင်သူဖြစ်တဲ့ Von Braun လည်းပါဝင်ပါတယ်သူဟာနောက်ပိုင်းမှာ American NASA ရဲ့ Saturn V project နဲ့ Apollo စီမံကိန်းတွေမှာပါဝင်ခဲ့ပါတယ် American နဲ့ရရှိခဲ့တဲ့သဘန်ဟာဆိုရင်လည်းဒဏ္ဍာရီဆန်ဆန်ထင်မြင်ကြတဲ့အချိန်ခီးသွားဆက်မဟုတ်ဖဲနဲ့ဂျာမန်ရဲ့အပွဲဆက်လက်နေရတခုဖြစ်ကြောင်းသိရှိခဲ့ကြပါတယ်ဒီကြောင့်လူများစားပြီးတော့တရိတ်ထားမိစေတာကတော့1960ပြည့်နှစ်ထုတ်တဲ့ညလစ်စရာရဲ့မနက်ခင် Morning of the Magician ဆိုတဲ့စိတ်ကူးရန်သိပ္ပံဝတ္ထုစာအုပ်ကြောင့်ပဲဖြစ်ပါတယ်တိုက်ဆိုင်စွာနေပါပဲ။ Pennsylvania ပြည်နယ် Cashback မြို့အနီးမှာအမည်မသိရန်တစီရာဆိုရင်1960ပြည်နယ်မှာပြတ်ကျခဲ့တာပါ။အဲဒီဒေသကလူအများဟာရန်ပုံစံဟာဆွေးနွားခေါင်းလောင်းပုံစံဆိုတာသတိပြုမိကြပါတယ်။ပြတ်ကျပြီးတော့မကြခင်မှာပဲစစ်တပ်ကရင်ပြန်တဲ့အပြည့်အစည်တွေကိုတည်ယူသွားပါတယ်။ဒါပေမဲ့ဒေသခံတွေကဒီရန်ပုံစံတို့ပြုတ်လို့ပြီးတော့အထိမ်းအမှန်းအနေနဲ့ပြတာတဲ့နေရာမှာတော့ဒဘယ်နဲ့တပုံစံနဲ့ဖြစ်နေကြတာပါ။အနာပိုင်းတွေကတော့ဒါဟာဆိုဗီယက်တို့ရဲ့ Cosmos 96 ဂျိုရုပြတ်ကျတာလို့ဖြေရှင်းခဲ့ကြပါတယ်။2020ပြည်နှစ်မှာဒီအကြောင်းအရာဟာတဖန်ပြန်ပြီးတော့ပေါ်လာခဲ့ပါတယ်။ဒါလည်းစာအုပ်တော့ကြောင့်ပါပဲ။ The True About Wonder What Bruno အထိပ္ပယ်ရပါတယ်။စာရေးတဲ့သူက Igor Vygotsky ဖြစ်နေပြီ။သူရဲ့နောက်မှာဆိုရင်တော့ Nikut ရဲ့ Hunt for Zero Point စာအုပ်ထွက်ရှိနေပြီ။လူတွေကြားမှာစိတ်ဝင်စားမှုမြင့်တက်လာပါတယ်။စာအုပ်မှာစိတ်ဝင်စားဖို့ရလက်ပတ်နေတဲ့ရဲ့အကြောင်းနဲ့ Anti Gravity အကြောင်းလည်းပါပါတယ်။ Anti Gravity ဟာဆိုရင်တော့အချိန်ကိုပါတုံ့ပြန်နိုင်တယ်ဆိုတဲ့အယူဆချက်တွေကြောင့်ဒါမှန်တွေဟာဆိုရင်တော့ Time Machine တွေကိုပါတည်ထွင်နိုင်ခဲ့သလားဆိုတာစဉ်းစားစရာဖြစ်ခဲ့ပါတယ်။သိစရာမိတဲ့စာရွက်စာတဲ့ထောက်ထားတွေကလည်းဂျာမန်တွေဟာ UFO လို့ခေါ်တဲ့ပုဂံပြပြန့်တွေကိုထုတ်လုပ်ဖို့အတွက်ကြိုးပမ်းခဲ့တယ်ဆိုတာထင်ရှားနေတာပါ။ကုက္ကဆက်စာအုပ်ထဲမှာဆိုရင်တော့ဂျာမန်ဗိုလ်ချုပ် Hans Kammler ကိုယ်တိုင်ဒီခေါင်းလောင်းပုံရင်ကို American အရောက်တည်ယူရောင်းချခဲ့တယ်လို့ဖော်ပြခဲ့ပါတယ်။အပြန်အလှန်အနေနဲ့သူ့ကိုကာကွယ်ပေးဖို့အတွက် American ကိုတောင်းဆိုခဲ့တယ်လို့ဆိုရယ်။တိုက်ဆိုင်စွာပါပဲစစ်ကြီးရဲ့နောက်ဆုံးရက်တွေမှာဆိုရင်တော့ Kammler ဟာပြတ်ကွယ်သွားခဲ့ပြီးအခုထိသူ့ကိုဘယ်သူမှမတွေ့တော့တာပါပဲ။ဒီကနေ့ကအမေရိကန်ရဲ့လေယာဉ်ဒီဇိုင်းတွေနဲ့ဂျာမန်တွေရဲ့လေယာဉ်ဒီဇိုင်းပုံစံတွေကိုရှင်းကြည့်မယ်ဆိုရင်တိတိတတတူညီနေရတွေ့ရမှာပါနော်။အထူးသဖြင့်ဗီတုလိုဘုံကျဲလေယာဉ်ကြီးတွေအားဆိုရင်တော့ဒုတိယကမ္ဘာစစ်အတွင်းမှာဂျာမန်တွေဆက်ရှောင်းသွားတာကြောင့်မတုံးလိုက်ဖြစ်တဲ့ဘုံကျဲလေယာဉ်တွေရဲ့အခြေခံဒီဇိုင်းနဲ့ဆင်တူနေရပါပဲ။ဒါအပြင်အမေရိကန်တွေရဲ့လုံခြုံရေးတင်းကျပ်ထားပြီးတော့သုတေသနလုပ်ငန်းတွေကိုလျှော့ဝက်လွန်လာတဲ့ Area 51မှာလည်း UFO အပါအဝင်ဂြိုလ်သားတွေရှိတယ်ဆိုတဲ့ Conspiracy Theory တွေလည်းရှိနေတာပါ။American တွေအားဆိုရင်တော့ paper clip စီမံကိန်းရရှိခဲ့တဲ့ German နည်းပညာတွေကို Area 51လို့နေရာမျိုးမှာတပတ်ရင်ပြန်ကိုအခြေခံပြီး UFO တွေဖန်တီးတည်ဆောက်နေလားဆိုတာကလည်းမေးခွန်းထုတ်စရာပါပဲ။ဒီနေရာမှာစဉ်းစားစရာကဟစ်တလာနဲ့သူ့ရဲ့ engineer တွေအားဆိုရင်လည်းတပတ်လို UFO ရင်ပြန်ကြီးတွေကိုတည်ဆောက်ဖို့အတွက်ဒီနည်းပညာတွေကိုဘယ်လိုရရှိခဲ့တာလဲ။ဘယ်ရရရှိခဲ့တယ်လဲဆိုတာပါပဲနော်။တချို့စိတ်ကူးရဲ့ဝတ္ထုတွေကလို့ဟစ်တလာဟာဂျိုသားတွေနဲ့အဆက်အသွယ်ရှိခဲ့သလားဆိုတာကစိတ်ဝင်စားစရာကောင်းနေပါတယ်ရှင်။ဟုတ်ကဲ့ပါဒီနေ့မှထောင်းလဲပေးခဲ့တာကတော့ဟစ်တလာရဲ့လျှို့ဝှက် UFO ကိုအမေရိကန်တို့ခိုးပြီးတော့ယူခဲ့သလားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်နော် Subscribe နဲ့ခေါင်းလောင်းလိုက်တာရှင်မင်းကိုလိုက်သွားခဲ့မယ်ဆိုရင်နောက်တစ်ခေါက်ဒီမှာဆိုရင်စိတ်ဝင်စားဖို့အကြောင်းအရာတွေကိုဆက်လက်ထောင်းလဲပေးပါကုန်ပရိသတ်တို့အချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ်ကဲဒီနေ့တော့ဒီလောက်နဲ့နှုတ်ဆက်ခွင့်ပြုပါနော်ဆက်လက်ချစ်ခင်အားပေးပါအောင်လို့ပြောချင်တဲ့နှုတ်ဆက်ပါရစေ Bye bye